ချန်ပီယံကပတ်တွေပါဂူးမဆိုင်ဘူးစူပါလက်ကိုပဲတီးကျင်တာဆိုတဲ့နဘေးကတော့စူပါလက်ကိုနိုင်မယ်လို့ယုံကြည်ချက်ပြင်းထန်နေပါတယ်နဘေးရလာမယ့်မတ်လ23ရက်နေ့ဂျပန်နိုင်ငံမှာကျင်းပမယ့်172မှာစူပါလက်နဲ့ချန်ပီယံကပတ်ပေါင်းစုပွဲကစားမှာဖြစ်ပါတယ်နဘေးက1ချန်ပီယံရှစ်စီစားရောက်ခြင်းကစူပါလက်နဲ့ရင်ဆိုင်ခဲ့ရသူပါသူအနေနဲ့ပထမချီမာရင်စူပါလက်ရဲ့အောက်ပိုင်းဖြိုပြီးတော့ဘော်ဒီကိုထိုးပွဲသိမ်းအောင်ခံလိုက်ရတာပဲဖြစ်ပါတယ်စူပါလက်ကစားမဘွားအကောင်းဆုံးချိန်ရောက်နေရမလို့နဘေးအနေနဲ့ရှင်းပြခဲ့တာဖြစ်ပါတယ်စူပါလက်ကိုရှုံးပြီးတဲ့နောက်နဘေးက1 Friday fight ကနေတဆင်ချင်းတက်လာခဲ့ပါတယ်နာကရော့မွန်ထိုင်းကူလတမ်တို့နိုင်ပြီးတော့စားကြုပ်ရလာခဲ့ပါတယ်ပွဲတိုင်းနေ့စဉ်ပိုင်းတိုးတက်လာသူ့ရဲ့အားနည်းချက်တွေကိုလည်းပြင်ဆင်လာနိုင်တာဖြစ်ပါတယ်နဘေးကတပွဲမှောက်နောက်ပွဲမှာထပ်ပြီးတော့မလုပ်တတ်ပါဘူးဘယ်ကစားမကိုဘလို့နိုင်ရမလဲဆိုတာကိုလည်းသိပါတယ်စားကြုပ်ရပြီးတဲ့နောက်ဖိလစ်ပီလိုဘိုနဲ့ဆိုလင်းတို့ကိုအမှတ်နဲ့နိုင်ခဲ့ပါတယ်ဆိုလင်းကိုဆိုရင်အနောက်အကန့်မခံခဲ့လို့စိုင်ထိုးပြိုင်ထိုးတာမျိုးလည်းမလုပ်ပါဘူးအခမ်းမသိရင်သူပြန်ကျသွားနိုင်တော့သူသိပါတယ်ဝမ်ချန်ပီယံရှစ်ကလည်းသူ့ကိုဇက်တိုက်ကိုခွင်းပေးတာပါဂျိုနဲ့နဘေးကစူပါလက်ဒန်ကြောင့်နှုတ်ထွက်သွားချိန်မှာနီကိုကာရီလိုနဲ့ဘန်နဝိတ်မွေထိုင်းချန်ပီယံကပတ်လူခွင့်ရသွားပါတော့တယ်အများနဲ့ကိုအစင်းသင်းဖြစ်နေအောင်လေ့ကျင့်ထားတဲ့အတွက်ဒီခွင်းကိုသူကအမိရအသုံးချနိုင်ခဲ့ပါတယ်နီကိုကာရီလိုကိုပထမချီမာရင်3ချိန်နော့ဒေါင်းကျထိုးပြီးတော့အနိုင်ပြသွားခဲ့ပါတယ်နဘေးမွေထိုင်းကပတ်ချန်ပီယံဖြစ်သွားပါပြီမျက်စိရှိမှတွေပဲသူ့ကိုသူတိဆောက်ပြသွားထင်ကြီးစရာကောင်းပါတယ်အခွင့်အရေးရတဲ့ခွင့်ကိုအပိုင်ဆုပ်ကိုင်နေတာပါပဲအခုတော့နဘေးသူ့ရဲ့1ချန်ပီယံရှစ်ကစားမဘွားပထမဆုံးပွဲမှာအချက်တကွဲရှုံးနေအောင်လုပ်ခဲ့တဲ့စူပါလက်ကိုမကြေပွဲနှွှဲခွင့်ရသွားပါပြီသူကိုယ်သူလည်းစူပါလက်ကိုနိုင်မယ်လို့ယုံကြည်ချက်ပြည့်ရှိနေပါတယ်လူပြောမတန်လူတန်မပြောဆိုသူနဘေးကအပြောနေမဟုတ်လက်တွေနဲ့စူပါလက်ရှိအားစီကိုရောက်သွားပြခဲ့တာဖြစ်ပါတယ်နဘေးကစူပါလက်နဲ့ကစားမဲ့ပွဲမှာနိုင်မယ်လို့ယုံကြည်ချက်ပြင်းထန်နေပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့သူကလွန်ခဲ့တဲ့2နှစ်ကကျွန်တော်ဟာ4အောင်စားပဲလေးတဲ့လက်လွန်ခဲ့တဲ့2နှစ်ကကျွန်တော်ဟာ4အောင်စားပဲလေးတဲ့လက်အပားကြောင့်မသိခဲ့ပါဘူးကျွန်တော်လက်အပားဝစ်တဲ့အတွေ့အကြုံလည်းမရှိခဲ့ပါဘူးခုချိန်မှာကျွန်တော်လုံးဝခြားနာပြောင်းလဲသွားပါပြီစူပါလက်ကိုရှုံးခဲ့တာကျွန်တော်တို့ရဲ့သင်ခန်းစာအကြီးရစေပါတယ်ကျွန်တော်အဲ့ပွဲကနေအများကြီးသင်ထားပြီးပါပြီလာမယ့်ပွဲမှာတော့ရလက်ကမတူးဆိုတာကျွန်တော်သိကြပါတယ်ကျွန်တော်နေ့ရက်တိုင်းမှာပိုကောင်းအောင်သင်ကြားနေတာပါနောက်ဆုံးပွဲမှာဖြစ်ခဲ့သလိုမျိုးထပ်ပြီးတော့အဖြစ်မခံနိုင်ပါဘူးအဲ့တုန်းကကျွန်တော်ကခြာတိတ်လေးပဲရှိပါသေးတယ်အခုကျွန်တော်အများကြီးကြီးထွားလာနေပါပြီကျွန်တော်သာသင်ခန်းစာမြူနိုင်ခဲ့ဒီနေ့လိုနေရာမျိုးမှာရောက်နေမှလည်းမဟုတ်ပါဘူးကျွန်တော်နိုင်ရတဲ့အတွက်ကစားသွားမှာပါကျွန်တော်စူပါလက်ကိုနိုင်ယူခြင်းပါတယ်ကျွန်တော်ချန်ပီယံဖြစ်တာမဖြစ်တာကိုဂူးမဆိုင်ပါဘူးကျွန်တော်စူပါလက်ကိုပဲတီးကျင်တာပါဒါပါပဲဒီပွဲမှာကျွန်တော်လိုချင်တာအဲ့ဒါလေးပါပဲလို့ဆိုသွားခဲ့တာပဲဖြစ်ပါတယ်နဘေးကစူပါလက်ကိုနိုင်ပြီးတော့သူကလက်ရှိကမ္ဘာအကောင်းဆုံး pound for pound fighter ဆိုတာတတ်သိပြခြင်းနေတာဖြစ်ပါတယ်နဘေးစူပါလက်ကိုရင်ဆိုင်ခဲ့ရခြင်းက2023ခုနှစ်မှာဖြစ်ပြီးတော့ဂျားထဲမှာအချိန်က2နှစ်ချီကြာသွားခဲ့ပါပြီနဘေးကလည်းစူပါလက်ကိုကစားပြီးတဲ့နောက်ပိုင်းမတူညီတဲ့ fighter 6ဦးထိကိုကစားပြီးတော့အနိုင်ရရှိပြီးသွားပါပြီနဘေးကသူပြောသလိုမျိုးအရင်နဘေးမဟုတ်တော့တာသိကြပါတယ်ပညာလေးပိုကောင်းလာသူခြေထွက်လက်ထွက်လည်းပိုရှိလာပါတယ်ဒါပေမဲ့တစ်ခုရှိတာနဘေးရင်ဆိုင်ခဲ့ရတဲ့ပြိုင်ဘက်6ဦးဆုံးနဘေးကိုထိအောင်မထိုးနိုင်ကြပါဘူးနဘေးအနေနဲ့ပညာတိုးတက်လာပြီးမာကွန်ရောတိုးတက်လာပါမလားတွေးထင်စရာပါတေချာတာကတော့စူပါလက်ကနဘေးကိုထိအောင်ထိုးနိုင်တဲ့ဖိုက်တာတော့ဖြစ်ပါတယ်နဘေးပဲသူစကားတိုင်းဖြစ်အောင်လုပ်ပြနိုင်မလားစူပါလက်ကပဲထပ်မံအနိုင်သွားမလားဆိုတာကတော့ဆက်လက်စောင့်ကြည့်ရမှာဖြစ်ပါတယ်ပရိသတ်တွေကစူပါလက်နဲ့နဘေးဘယ်သူနိုင်မယ်ထင်လဲကွန်မန့်မှာမှတ်ချက်ပေးခဲ့ပါဦး